အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ရဲ့ဥစားမှုနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလှုပ်ဆောင်နေတဲ့နိုင်ငံတော်ချမ်းသာကြွယ်ဝရဲ့လုပ်ငန်းစဉ်ဖော်ဆောင်ရာမှာကြီးမားတဲ့အောင်မြင်မှုရနိုင်မယ်လို့ယုံကြည်ကြောင်းတရုတ်ကွန်မြူနစ်ပါတီဗဟိုကော်မတီရဲ့အထွေထွေအတွင်းရေးမှူးသမဒာမစ္စတာချီကျင်းဖင်ကပြောကြားလိုက်ပါပြီ။ NLD ပါတီရဲ့အတွင်းရေးရွေးကောက်ပွဲအောင်မြင်မှုနဲ့ပတ်သက်ပြီး တရုတ်သမတမစ္စတာရှီကျင်းဖင်ကနိုင်ငံတော်တိုက်ဖခင်ပုတ်ကိုဒေါဝ်ဆန်းစုကြည်ထံကိုနိုဝင်ဘာလ16ရက်ကပေးပို့တဲ့သဝင်လွှာမှာအခုလိုပြောကြားထားတာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါလိမ့်။အဲ့ဒီထုတ်ပြန်ချက်မှာတော့ဗာတီဇွန်တွေရွေးကောက်ပွဲမှာဒေါဝ်ဆန်းစုကြည်ဥဆောင်တဲ့ NLD ပါတီအနေနဲ့ကောင်းမွန်တော့ရလက်ရရှိကြောင်းကိုဝမ်းမြောက်စွာသိရတဲ့အပြင်မြန်မာပြည်သူတွေကလည်းဂုံပြုတ်ထోမနာပြုတ်ကြကြောင်းသမတရှီကျင်းဖင်ကဆိုထားပါလိမ့်။ ဒါအပြင်တရုတ်မြန်မာတက်တမန်ဆက်တွေ့ရဲ့290ပြည့်အထင်အမှတ်ကိုနိုင်ငံဆွန်ရွေးခဲ့ကြအောင်ကိုဗစ် -19 ကပ်ရောဂါဖြပွားပြီးနောက်ပိုင်းနှစ်ပါတီနိုင်ငံအကြားထိရောက်စွာအပြန်အလှန်ပံ့ပိုးချင်းဖြင့်ရိုက်ပဲကူညီလိုစိတ်ပေါ်ပြီးပေါ်လွင်ထင်ရှားလာတယ်လို့လည်းအဲ့ဒီသုံးဝဲလောမှာဖော်ပြထားပါလိမ့်။အပြန်အလှန်သင်ယူဖလှယ်မှု၊နှဲချင်းစွာဖော်ဆောင်ဖို့ရည်ဝန်းတဲ့ပိုးလဲမှနဲ့တရုတ်မြန်မာစီးပွားရေးဆက်ကျင့်မှုပေါအောင်ကံဓာဘောက်ဆောင်လက်တွဲပူးပေါင်းဆောင်ရွက်ရဲတိုးအပြေးဖို့နေဆက်ဒေတာညီချင်းရဲနဲ့တည်ငြိမ်ရဲကို တရုတ်ဆိုကာကွေဆောင်းထရိန်ဖို့ကိုလေထုတ်ပြန်ချက်မှာဖော်ပြထားပါသေးတယ်။တရုတ်နိုင်ငံဟာ NLD ပါတီအနိုင်ရခဲ့တဲ့1990ပြည့်နှစ်ရွေးကောက်ပွဲအပြီးမှာ NLD ပါတီကိုပထမဆုံးတရားဂုံပြုတ်ခဲ့တဲ့နိုင်ငံတန်နိုင်ငံလေးဖြစ်ပါလိမ့်။အဲ့ဒီအချိန်ကမြန်မာနိုင်ငံဆိုင်ရာတရုတ်သံအမတ်ကြီးချယ်ရုရှိန်က NLD ရုံချုပ်ကိုကိုယ်တိုင်သွားရောက်ပြီးရွေးကောက်ပွဲအောင်နိုင်မှုအပေါ်ပထမဆုံးဂုဏ်ပြုခဲ့တဲ့တက်တမန်ဖြစ်ခဲ့ပါလိမ့်။ ရအပြင်တရုတ်သမတရှီကျင်းပင်းဟာ2020ပြည့်နှစ်ဇန်နဝါရီလ6ရက်နေ့ကနေစစ်ချက်ရည်နဲ့အထူးမြန်မာနိုင်ငံကိုတရုတ်ဝင်ရှီကျွဲ့ခကြီးစဉ်လာရောက်ခဲ့ပါတယ်ခကြီးစဉ်အတွက်မှာတရုတ်သမတဟာနိုင်ငံတော်တိုင်ဝမ်ခေပုတ်ကိုသမတဦးဝင်းမြင့်ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွင်မြတ်အမျိုးသားလွှတ်တော်ဥက္ကဋ္ဌမဲဝင်းခိုင်သိန်းတို့နဲ့တွေ့ဆုံဆွေးနွေးခဲ့ပါသေးတယ်ခမ